ကျွန်တော်တို့ဒီ Excellent for you development group မိယာဌာနကွဲ senior general manager ဦးမင်းနှံဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီမှာလူရရတဲ့အဓိကရွယ်ချက်လေးကတော့ကျွန်တော်များ Excellent for you foundation နဲ့ Excellent for you development group ရဲ့ CEO chairman and founder ဖြစ်သူအကမဟာတီသူတို့မှမဏိဇောဒရာဦးဆိုင်မျိုးဝင်းရဲ့ဥဆောင်လမ်းညွှန်မှုဖြင့် COVID-19 နိုင်ငံတော်အဆင့်ဖြင့်ကာဝယ်ထိန်းချုပ်ကုသရေးလုပ်ငန်းစဉ်များနဲ့မှာပံ့ပိုးကူညီဆောင်ရွက်ဖို့ကြည့်ရပြီးတော့ကျွန်တော်တို့ကနေပြီးတော့ဒီလိုခုလိုလာရောက်လူတိုင်းအချင်းဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီယခုအချိန်နေရတော့ကျွန်တော်တို့တနင်္သာရီတိုင်းဒေသကြီးဒဝဲခရိုင်လောင်လုံးမြို့နယ်မှာရှိတဲ့ကျွန်တော်ဒေသခံရေလူသားတွေရဲ့ဝင်ငွေနှိပါတဲ့အိမ်ဆောင်စု450ကျော်လောက်ကိုကျွန်တော်တို့ကနေပြီးတော့အခြေခံစားတောက်ကူများဖြစ်တဲ့ဆန်စီစားပစ္စည်းချောင်မြို့ကိုကျွန်တော်တို့ကလှူဒန်းရခြင်းဖြစ်ပါတယ်ခင်ဗျာရွာကတော့ကျွန်တော်တို့တီစစ်ကျေးရွာရဲ့ပညစ်ကျေးရွာရှမ်းမော်ကျေးရွာနဲ့ဆန်လန်းကျေးရွာတို့ဖြစ်ပါတယ်ကျွန်တော်တို့ EFF Foundation နဲ့ EFD ကတို့ကနေပြီးတော့ကျွန်တော်တို့တနင်္ဂနွေလုံးကိုပြေရောက်ကာကွယ်ထောက်ယူပြီးစီးများနဲ့ကျွန်တော်ရန်ကုန်တိုင်းဒေသကြီးကျွန်တော်မယန်ကုန်းမြို့နယ်၊ပါကီတာမြို့နယ်၊ကချင်ပြည်နယ်၊မြကြီးနားမြို့၊မိုးကောင်းမြို့နဲ့မိုးမိတ်မြို့တို့မှာရှိတဲ့ဝင်ငွေနှဲပါတဲ့အိမ်ဆောင်စု9200ရို့ထံကိုလည်းကျွန်တော်တို့ဒီကိုဗစ်ကာလအခြေခံစားတောက်ကုန်ပစ္စည်းတွေကိုကျွန်တော်တို့ကလှူဒန်းခဲ့ပြီးဖြစ်ပြီးတော့ယခုအချိန်လှူဒန်းမှုအပါအဝင်အားလုံးစုစုပေါင်းကျွန်တော်တို့တိမ်ပေါင်း9250ကျော်ဖြစ်နေရှိနေဖြစ်ပါတယ်ကျွန်တော်တို့ဒီပြည်သူများရဲ့လူမှုရေးပညာရေးကျန်းမာရေးကြီးလက်ဒေသကျွန်တော်တို့ဒီဘက်ကကြီးလက်ဒေသဖွံ့ဖြိုးရေးတဘာဘေးအန္တရာယ်ကာကွယ်ရေးကယ်ဆယ်ရေးနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေမှာလည်းကျွန်တော်တို့ဒီထက်ဒီထက်ပိုပြီးတော့အစီအမဲတက်ကြစွာပါဝင်လှူဒန်းဆောင်ရွက်သွားဖို့အစီအစဉ်ရှိပါတယ်ခင်ဗျဒီနေ့လိုမိုးရေရေထဲမှာကျွန်တော်တို့အလူလည်းပေးတယ်ဒီအလူဒေသခံဒီရေလူသားတွေကလည်းလာရောက်ပြီးတော့ဒီအလူဝမ်းမြောက်စွာစုယုံပြီးတော့လာရောက်ပြီးတော့လူတန်းမှုကိုလက်ခံတဲ့အတွက်လည်းကျွန်တော်တို့ဒီကုမ္ပဏီရဲ့ EFD group ရဲ့ကိုယ်စားလေးကျွန်တော်ဝမ်းလွန်အင်မတန်ကိုဝမ်းမြောက်ပီတိဖြစ်ရပါတယ်